အားလုံးမင်္ဂလာပါရှင်မိုင်စတာမြန်မာရဲ့စင်ရိုးကြောင့်အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါစင်ရိုးကြောင့်အစီအစဉ်မှာတော့ရပ်ပါအဆိုရှင်ကနေအခုဆိုရင်ပြည်သက်တွေအတွက်ရေမောပြိုရှင်စရာကောင်းတဲ့အစီအစဉ်တွေမှာပါဝင်ပေးနေတဲ့ဟာဟာနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးချင်ပါတယ် ကေဟာဟာနဲ့ပတ်သက်လို့ပါရရှိမလဲဆိုတာကိုသိရအောင်ဆက်စစ်လေးစားလိုက်ကြမယ်။1996ခုနှစ်အောက်တိုဘာလ20ရက်နေ့ကဂျာမနီနိုင်ငံမှာမွေးဖွားခဲ့တာဖြစ်ပါတယ်။လက်ရှိအသက်46နှစ်ရှိပြီဖြစ်ပြီးတော့ဇနီးချောချောလေးပိုင်ဆိုင်ထားသလိုကလေး၃ယောက်ဖခင်လည်းဖြစ်ပါတယ်။ TV host entertainer အဖြစ်နာမည်မကျော်မီတုန်းကအဆိုရှင်အဖြစ်အနုပညာလောကကိုစာရောက်ခဲ့တာဖြစ်ပါတယ်နော်။တခြင်းအဘန်တွေလည်းထုတ်ခဲ့ပါတယ်။ဟာဟာရဲ့အနှစ်သက်ဆုံးဂီတာကတော့ရက်ဂေဂီတာအမျိုးအစားဖြစ်ပါတယ်။ရက်ဂေဂီတာကိုအယူမူနှစ်သက်ပြီးတော့ငငယ်တုန်းကသူ့ခန်းထဲမှာရက်ဂေပုံစံမျိုးအလှဆင်မှုတွေလုပ်သိရပါတယ်။ဟာဟာရဲ့ပရိသတ်တွေဆိုလို့ရှိရင်တော့သိပိတာဖြစ်မှာပါ။ ဟာဟာကမိတ်ဆွေတငယ်ချင်းတွေကိုဂရုတစိုက်ရှိသက်ပြီးတော့ဂျူနီယာတွေကိုလည်းဂရုစိုက်တဲ့သူဖြစ်ပါတယ်။တခြားအနုပညာလောကတွေကသူ့ရဲ့မိတ်ဆွေဂျူနီယာတွေရဲ့အဆင်စင်တွေမှာဆိုလို့ရှိရင်လည်းမကြာခဏပါဝင်ပေးသူလည်းဖြစ်ပါတယ်နော်။ချစ်စနီးပေါ်မှာကျင်နာပြီးတော့တစ္ဆာရှိတဲ့ခင်ပွန်ကောင်းတူဖြစ်သလိုတာသမီအတွက်လည်းဖခင်ကောင်းတူဖြစ်ပါတယ်။တမုထားရတဲ့စနီးကိုလည်းဆပ်ပရိုက်လုပ
ဒါကတော့မြန်မာပြည်သက်တွေနဲ့လည်းရင်းနှီးပြီးတော့အားလုံးလည်းအားပေးချစ်ခင်ကြတဲ့ဟာဟာနဲ့ပတ်သက်လို့အစိတ်ဝင်စားစရာကောင်းတဲ့အချက်တချို့ကိုမျှဝေပေးခဲ့တာဖြစ်ပါတယ်နော်ဒီစနေပတ်သက်လို့အမားရည်ပါခင်မယ်ဆိုလို့ရှင်လဲသိခံထားလဲပြပါလို့တောင်းဆိုချင်ပါတယ်နောက်ဆက်စင်တွေမှာအများကြီးစူးစမ်းပေးသွားပါအောင်မယ် Master မြန်မာရဲ့ကြည့်ရှုသူတွေအနေနဲ့လည်းတခြားဘယ်နှုပညာရှင်တွေရဲ့အကြောင်းကိုမျှဝေပေးရမလဲဆိုတာကိုအောက်က comment မှာပြောခဲ့ပေးလို့ရပါတယ်ကျေးဇူးတင်ပါတယ်ရှင်